မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကနေကြိုဆိုပါရစေ။အောက်တိုဘာလ25ရက်စနေနေ့ TV Magazine စီစဉ်မှာတင်ဆက်ပေးမယ့်သတင်းတွေထဲမှာတော့ပါလီမန်နဲ့တနတ်သမားဝင်ရောက်တက်ခတ်ခဲ့တဲ့ကနေဒါမှာသတင်းနဲ့နှိုးချနေမှာဖြစ်ပေမဲ့လည်းကြောက်လန့်နေမှာမဟုတ်တဲ့အကြောင်းကနေဒါဝန်ကြီးချုပ် Stephen Harper ကပြောဆိုလိုက်ပါတယ်။ And as for the business of government, well, here we are in our seats.In our chamber, in the very heart of our democracy and our work. ဒီနေ့နိုင်ငံမျိုးနွယ်မျိုးမှာရပိုင်းအတွင်းမှာပဲအစ္စလမ်ဘာသာနဲ့ကုပြောင်းခဲ့သူတွေရဲ့တက်ခတ်မှုတွေရှိခဲ့ပြီးတဲ့နောက်မှာဝန်ကြီးချုပ်ကအခုလိုပြောကြားသွားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့2015အထွေထွေရွေးကောက်ပွဲတွေကိုနိုဝင်ဘာလနဲ့ကျင်းပမယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာပါတယ်။အမေရိကန်သတင်းစာလောကကိုအသွင်ပြောင်းနိုင်ခဲ့သူ Washington Post သတင်းစာ Editor Ben Bradlee ကွယ်လွန်သွားပါတယ်။ဒီလိုမျိုးတပတ်အတွင်းမှာထူးခြားတဲ့သတင်းတွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံဟာပထဝီအနေအထားအရအမေရိကန်တွေအရေးပါတယ်လို့အမေရိကန်နဲ့အာရှပစိဖိတ်ဒေသဆက်ဆံရေးကိုလေ့လာနေတဲ့ East West Center ရဲ့ညွှန်ကြားရေးမှူးဒေါက်တာ Satu Limaye ကပြောလိုက်ပါတယ်။ Yes, I mean there's no question that Burma occupies an incredibly strategic context in this so called ပြောင်းလဲနေတဲ့အာရှနဲ့အရှေ့တောင်အာရှမှာမြန်မာနိုင်ငံရဲ့အရေးပါမှုတခါဒီဒေတာနဲ့အမေရိကန်ရဲ့ထိတွေ့ဆက်ဆံမှုဘလောက်အရေးကြီးတယ်လဲဆိုတဲ့အကြောင်းတွေကိုဒေါက်တာလီမီယေကမြန်မာနိုင်ငံမှာလာရောက်ရှင်းလင်းပြောကြားခြင်းမှာ VOA ကိုအခုလိုပြောပြခဲ့တာဖြစ်ပါတယ်။ဒေါက်တာလီမီယေနဲ့ VOA သီးသန့်မေးမြန်းကအပြည့်အစုံကိုတော့နောက်ပိုင်းမှာကြည့်ရှုရပါမယ်ရှင်။မချင်းမုံရဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်နဲ့ကဘာတဝမ်းကထင်ရှားကြော်ကြားသူတွေနဲ့အနုပညာရှင်တွေရဲ့သတင်းတူတူထွက်လာတွေကိုပြောပြနေတဲ့တက်တဲ့အောင်သတင်းလောအစီအစဉ်ကိုလည်းနောက်ပိုင်းမှာထုတ်လွှင့်ပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျာ။ကနေဒါနိုင်ငံကမြို့နှမြို့မှာရပိုင်းအတွင်းမှာပဲလွှတ်တော်အမတ်တွေနဲ့စစ်သားတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေဖြစ်ပွားခဲ့ပါတယ်။ဒီလိုတိုက်ခိုက်မှုတွေကြောင့်ကနေဒါကတုံ့လောက်ကြောက်လန့်သွားမှာမဟုတ်ဘူးလို့ဝန်ကြီးချုပ် Stephen Harper ကပြောကြားသွားပါတယ်။မြန်မာနိုင်ငံမှာအထွေထွေရွေးကောက်ပွဲတွေကို2015နိုဝင်ဘာမှာကျင်းပပေးမယ်ကြောင်းကြေညာပါတယ်။အင်ဒိုနီးရှားနိုင်ငံမှာတော့စစ်တပ်နဲ့နိုင်ငံရေးအခွင့်အတူကန်အတိုင်းဝိုင်းကမဟုတ်တဲ့ပထမဆုံးတာမန်လူတန်းစားဘဝကလာတဲ့သမ္မတသစ်တက်လာပါပြီ။ Washington Post သတင်းစာကိုအထင်ကြီးရသတင်းစာကြီးတစ်စောင်ဖြစ်အောင်အသွင်ပြောင်းပေးခဲ့သူ Editor Ben Bradlee ကွယ်လွန်သွားပါတယ်။ဒီလိုတစ်ပတ်အတွင်းထူးခြားတဲ့သတင်းတွေကိုတော့ဥကျော်စန္ဒာကတင်ပြပေးထားပါတယ်။ကနေဒါနိုင်ငံ Ottawa မြို့တော်မှာပါလီမန်အဆောက်အဦတဲ့စနတ်သမားတယောက်ဝင်ရောက်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်အကျံဖက်မှုတိုက်ဖြဲရေးဥပဒေကိုပုံမတင်ကြမယ်လို့ဝန်ကြီးစတီဗန်ဟာပါကပြောကြားသွားပါတယ်။ပါလီမန်တိုက်ခိုက်ခံရပြီးနောက်တည့်မှာပဲကနေဒါအောက်လွှတ်တော်မှမင်ကွန်းပြောကြားမှာဝန်ကြီးချုပ်ကအခုလိုပြောသွားတာဖြစ်ပါတယ်။နိုင်ငံထဲမှာစိုးရိမ်ကြောက်လန့်သွားကြအောင်အစိုးရလုပ်ငန်းတွေပြတ်ပြားသွားအောင်တိုက်ခိုက်ပြူရာရည်ရွယ်ရာဖြစ်ပေမဲ့ကနေဒါကကြောက်လန့်နေမှာမဟုတ်ဘူးဆိုတဲ့အပြင်လုပ်စရာရှိတာကိုဆက်လုပ်သွားမှာဖြစ်တယ်လို့လည်းဝန်ကြီးဟာပါကပြောကြားသွားခဲ့ပါတယ်။အစ္စလမ်ဘာသာနဲ့ကုပြောင်းထားသူစနတ်သမားတယောက်ကစစ်အတွင်းကြာဆုံးသူများအထိတ်မှတ်နေရာမှာဗုဒ္ဓနေရုံကစစ်သားတယောက်ကိုပြစ်ခတ်ခဲ့ပြီးတဲ့နောက်ပါလီမန်အဆောက်အဦတွေကိုအတင်းဝင်ရောက်တိုက်ခတ်ခဲ့လို့သူ့ကိုလွှတ်တော်ဆောင်အရာရှိကပြစ်တက်ခဲ့ပါတယ်။အပြစ်ခံရတဲ့စစ်သားလည်းသေဆုံးသွားပါတယ်။တနင်္လာနေ့တုန်းကလည်းမွန်ထရီယယ်မြို့မှာအစ္စလမ်ဘာသာကူးပြောင်းခဲ့သူတယောက်ကစစ်သားနှစ်ယောက်ကိုတမင်ကမ်းနဲ့တိုက်ခဲ့တဲ့အတွက်စစ်သားတယောက်သေဆုံးခဲ့ပါတယ်။ကမ်းနဲ့တိုက်သူကိုလည်းလူညုံရေးကပြစ်တက်ခဲ့ပါတယ်။ကနေဒါနိုင်ငံမှာအကြမ်းဖက်တိုက်ခတ်ခံရနိုင်တဲ့အန္တရာယ်ကိုအလဲအလတ်အဆင့်တိုးမြင့်ထားပါတယ်။မြန်မာနိုင်ငံမှာအထွေထွေရွေးကောက်ပွဲကို2015နိုဝင်ဘာလမှာကျင်းပမယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာပါတယ်။လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတွေဖြစ်အောင်ကျင်းပသွားမယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကဆိုပါတယ်။ရွေးကောက်ပွဲကျင်းပနိုင်ရေးလူအကျက်တွေကိုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့နိုင်ငံရေးပါတီတွေတွဲဆုံညှိနှိုင်းစဉ်မှာကော်မရှင်ဥက္ကဋ္ဌကအခုလိုပြောကြားသွားတာပါ။ရွေးကောက်ပွဲတွေတကယ်ပဲမျှမျှတတလွတ်လပ်လပ်လပ်ရှိဖို့အတွက်သတိထားစောင့်ကြည့်သွားဖို့လိုအပ်မယ်လို့နိုင်ငံရေးပါတီကပြောကြားပါတယ်။အင်ဒိုနီးရှားနိုင်ငံမှာစစ်တပ်နဲ့နိုင်ငံရေးအခွင့်အထူးကအတိုင်းအဝန်ကမဟုတ်တဲ့လက်သမားရဲ့သားဂျိုကိုဗီဒိုဒိုဟာနိုင်ငံတော်သမ္မတအဖြစ်အောက်တိုဘာ20ရက်နေ့ကကျင်းသစ်စာကျင်းဆိုခဲ့ပါတယ်။နိုင်ငံကျွယ်ဝတွတ်တက်ဖို့အတွက်ပြည်သူအလုံးအတူလက်တွဲကြိုးစားသွားကြဖို့တိုက်တွန်းသွားပါတယ်။ဂျိုကိုဗီလို့ခေါ်ရတဲ့အသက်53နှစ်အရွယ်ဂျကာတာအုပ်ချုပ်ရေးမှူးခေါင်းဟာခရယိုယိုအနေထိုင်နဲ့အလုတ်ကြိုးစားမှုကြောင့်တာမန်ပြည်သူအများစုရဲ့ထောက်ခံမှုကိုရရှိခဲ့တာပါ။ကျင်းသစ်စာကျင်းဆိုပွဲတွေကသမ္မတဂျိုကိုဗီကိုလက်တွေပေါ်မှာတောင်းနှံ့ချီတဲ့အင်ဒိုနီးရှားပြည်သူတွေကကြိုးစိုးနှုတ်ဆက်အောင်ပွဲခံခဲ့ကြပါတယ်။ညပိုင်းမှာလည်းသမ္မတဒီအတွက်လေဟာပြင်ဂီတဖျော်ဖြေပွဲတွေပြုလုပ်ပေးခဲ့ကြပါတယ်။ဟောင်ကောင်မှာဆန္ဒပြကြောင်းသားခေါင်းဆောင်တွေနဲ့အစိုးရခေါင်းဆောင်တွေအောက်တိုဘာ21ရက်အင်္ဂါနေ့ကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။
ရုပ်မြင်သံကြားပေါ်ကနေတိုက်ရိုက်ထုတ်လွှင့်ပြသတဲ့ဆွေးနွေးပွဲကိုလမ်းပေါ်ထွက်ဆန္ဒပြနေသူအများအပြားအာယုံဆိုင်ကြည့်ရှုခဲ့ကြပါတယ်။ဟောင်ကောင်ပြည်သူတွေရဲ့သဘောထားတွေကိုတင်ပြတာဖြစ်တယ်လို့ကျောင်းသားကောင်းဆောင် Alex Chu ကဆိုပါတယ်။အစိုးရဘက်ကလည်းဆန္ဒပြနေသူတွေတောင်းဆိုနေတယ်လို့ဟောင်ကောင်ဖွဲ့စည်းပုံကပြင်ဆင်လို့မရဘူးလို့ပြောကြခဲ့ပါတယ်။ဒီဖိနွေဝါကနေအများကြိုတင်မျှော်လင့်ထားတဲ့အတိုင်းထူးထူးခြားခြားရလာဘာမှမရရှိခဲ့ပါဘူးဒီမိုကရေစီတောင်းဆိုဆန္ဒပြနေသူတွေဟာလည်းမြို့လယ်မှာဆက်လက်နေရယူထားကြဆဲဖြစ်ပါတယ် Pistorius please rise Olympic အပြည့်သမား Oscar Pistorius ကိုသူ့ရဲ့ရှစ်သူ River City Camp ကိုသတ်မှုနဲ့တောင်အာဖရိကတရားရုံးကထောင်ဒဏ်5နှစ်ပြစ်ဒဏ်ချမှတ်လိုက်ပါတယ်ခြေထောက်နှစ်ဖက်လုံးဒူးအောက်ပိုင်းမရှိတဲ့ Pistorius ကိုသက်သက်သာသာပြစ်ဒဏ်ပေးဖို့သူ့ရှင်းနေတဲ့ဘက်ကတောင်းဆိုသလိုပြင်းထန်တဲ့ပြစ်ဒဏ်ချမှတ်ဖို့တရားလိုဘက်ကတောင်းဆိုနေချိန်မှာပဲတရားသူကြီးမာစီပါကထောင်ဒဏ်5နှစ်ချမှတ်ခဲ့တာဖြစ်ပါတယ် River City Camp ရဲ့မိဘတွေကဒီအမှုပြီးဆုံးသွားတဲ့စိတ်ပျက်သာရာရတယ်လို့ပြစ်ဒဏ်စီရင်ချက်အပြီးမှာပြောခဲ့ပါတယ်အင်မာရမရှိနေတဲ့ steam camp ကိုအင်ဒက်ခိုးဝင်နေတဲ့သစိမ်းအမှန်နဲ့ပြစ်မိခဲ့တယ်လို့ Pistorius ကအမှုစစ်ဆေးစဉ်ရှောက်လဲခဲ့ပါတယ်။ American ပြည်ထောင်စုမှသမ္မတ Richard Nixon ရာထူးကဆင်ပေးခဲ့ရတဲ့ Watergate အရှုပ်တော်ပုံကို Washington Post သတင်းစာထဲမှာဖွင့်ချဖော်ပြခဲ့ခြင်းကသတင်းစာ editor Ben Bradlee ဟာအသက်63နှစ်အရွယ်မှာကွယ်လွန်သွားပြီဖြစ်ပါတယ်။ Washington မြို့ကနေအိမ်မှာလူကြီးရောဟာနဲ့အင်္ဂါနေ့ကကွယ်လွန်သွားတာဖြစ်တယ်လို့ Washington Post သတင်းစာကြီးကဖော်ပြပါတယ်။1968ခုနှစ်ကနေ92ခုနှစ်အထိ Washington Post သတင်းစာကြီးရဲ့အမှုဆောင်အက်ဒီတာအဖြစ်တာဝန်ယူခဲ့သူ Mr. Bradlee ဟာ Post သတင်းစာကို America မှာလူအများလေးစားတဲ့အထင်ကြီးသတင်းစာကြီးတစ်စောင်ဖြစ်အောင်အသွင်ပြောင်းခဲ့သူဖြစ်ပါတယ်။ American အရသာတွေကိုပေးအပ်တဲ့အမြင့်ဆုံးဆုတဇိတ်ဖြစ်တဲ့ Presidential Medal of Freedom ဆုကို2013ခုနှစ်မှာသူရရှိခဲ့ပါတယ်။ Benjamin Bradlee အတွက်သတင်းစာပညာဟာအလုပ်တစ်ခုဆိုတာတဲ့American democracy အတွက်အရေးကြီးတဲ့အများပြည်သူအကျိုးဆောင်ရွက်မှုဖြစ်ခဲ့တယ်လို့သမ္မတ Barack Obama ကကြေညာချက်ထုတ်ပြန်ပါတယ်။ Washington Post သတင်းစာထုတ်ဝေသူဟန် Donald Graham ကလည်း Bradlee ဟာသူတို့ခေတ်အတွက်အကောင်းဆုံး American သတင်းစာ editor တယောက်ဖြစ်တယ်လို့ဖော်ပြပြောဆိုခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံကို American အစိုးရကထိတွေ့ဆက်ဆံမှုတွေလုပ်နေတဲ့တချိန်တည်းမှာပဲပိတ်ဆို့တန်ခတ်မှုတချို့ကိုဆက်လုပ်ထားတာဆိုရင်မြန်မာနိုင်ငံရဲ့နိုင်ငံရေးအသွင်ပြောင်းမှုဟန်ချက်မျှတအောင်ထိန်းထားတာဖြစ်တယ်လို့ American နဲ့ Asia Pacific Data ဆက်ဆံရေးကိုလေ့လာနေတဲ့ East West Center ရဲ့ညွှန်ကြားရေးမှူးဒေါက်တာ Satu Limaye ကပြောလိုက်ပါတယ်။ Obama အစိုးရရဲ့ Asia Pacific Data ဘက်ပြန်လည်အာရုံစိုက်တဲ့မူဝါဒအရ American ASEAN နိုင်ငံတွေနဲ့ထဲထဲဝင်ဝင်ဆက်ဆံလာတယ်လို့သူကပြောပါတယ်။အဲ့လိုမျိုးအခြေအနေမှာ ASEAN အလှည့်ကျဥက္ကဋ္ဌတာဝန်ကိုမြန်မာနိုင်ငံယူနိုက်တာဟာလည်းထူးခြားတဲ့တိုးတက်မှုလို့သူကမြင်ပါတယ်။ပြောင်းလဲနေတဲ့အာရှနဲ့အရှေ့တောင်အာရှမှာမြန်မာနိုင်ငံရဲ့အရေးပါမှုတခါဒီဒေသနဲ့အမေရိကန်ရဲ့ထိတွေ့ဆက်ဆံမှုဘလောက်အရေးကြီးတယ်လဲဆိုတဲ့အကြောင်းတွေကိုမြန်မာနိုင်ငံမှာလာရောက်ရှင်းပြချိန်မှာဒေါက်တာလင်မေးကို VOA ကတည်ထောင်တွေ့ဆုံမေးမြန်းထားတာဖြစ်ပါတယ်။ဒီအမေရိကန်အတွက်မြန်မာနိုင်ငံဟာဘလောက်အရေးပါတယ်လဲဆိုတာတွေကိုရန်ကုန်ကျွန်းကအက်ဒီတာဒေါခင်ဆိုးဝင်းကမေးမြန်းထားပါတယ်။ကြည့်ရှုနိုင်ပါပြီရှင်။မင်္ဂလာပါရှင်။အခုလိုတွေ့ဆုံမေးမြန်းမိပြီးတဲ့အတွက်ထူးကျေးဇူးတင်ပါတယ်။ကျွန်တော်ကလည်းဒီလိုလာပြီးတော့ပြောဆိုခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီမှာဆုံးအနေနဲ့မြန်မာပြည်ကိုလာခဲ့တဲ့ခရီးစဉ်ရဲ့ရည်ရွယ်ချက်ကိုသိပြရစီတာရှင်။ Well this is my third trip to Myanmar. I first came in 1994. ဒီခရီးစဉ်ကတတိယအကြိမ်မြောက်ခရီးစဉ်ဖြစ်ပါတယ်။1994ခုနှစ်ကတခါ2012ခုနှစ်နွေရာသီတုန်းကတခါလာခဲ့ပူးပါတယ်။ဒီတစ်ခေါက်ကတော့ American တန်ယုံရဲ့ဖိတ်ကြားချက်နဲ့ပညာရှင်ပူးပေါင်းဖလှယ်ရေးအစီအစဉ်အရလာခဲ့တာပါ။ဒီအကြကတော့မြန်မာလူပေါင်းတိုင်ဝမ်ကကျောင်းသားလူငယ်တွေဆရာဆရာမတွေအဖွဲ့အစည်းတွေလူထုအခြေပြုအဖွဲ့အစည်းတွေအတွေးခေါ်ပညာရှင်တွေနဲ့အစိုးရအရာရှိတွေကိုတွေ့ဆုံပြီးတော့အမေရိကန်နဲ့အရှေ့တောင်အာရှရဲ့ထိတွေ့ဆက်ဆံရေးအရေးကြီးတဲ့အကြောင်းကိုရှင်းလင်းပြောဆိုဖို့ဖြစ်ပါတယ်အထူးသဖြင့်ကတော့ပြောင်းလဲနေတဲ့အရှေ့တောင်အာရှမှာမြန်မာနိုင်ငံရဲ့အခမ်းကဏ္ဍအရေးပါတဲ့အကြောင်းပြောပြခြင်းလို့ဖြစ်ပါတယ် Myanmar's role is so important within the context of changing Asia and changing Southeast Asia so that's basically the mission အခုလောလောဆယ်မြန်မာနိုင်ငံဟာအာဆီယံလှည့်ကျဥက္ကဋ္ဌတာဝန်ယူထားရတယ်ဆိုတော့ဒီဒေတာတွေမှာမြန်မာနိုင်ငံရဲ့ဥဆောင်မှုအခမ်းအနားကိုဘယ်လိုများသုံးသပ်လို့ရပါလဲရှင် Well first of all I think I start from the premise that given the dramatic changes in Myanmar Burma over the last 2-3 years လူငယ်တဲ့နှစ်နှစ်သုံးနှစ်အတွင်းမှာမြန်မာနိုင်ငံဟာအပြောင်းလဲကြီးပြောင်းလဲလာခဲ့တာကိုတွေ့ရပါတယ်အခုဆိုရင်အာဆီယံကိုအင်ရှင်အဖြစ်တာဝန်ယူနေရပါပြီတိတဲ့အတိုင်းပါပဲအရင်တုန်းကဆိုမြန်မာနိုင်ငံအာဆီယံအလှည့်ကျ
Ogata, Darwin, you may ye, Pima, Pibamala, Subido, Meguni, Toka Jaraba, Akuro, ASEAN, Leja, Ogata, Darwin, Unirago, the Chanang and Rigaba, Tima, Pugarago, Tuyaware, Tujare, Chakaro, Dinit to American, ASEAN, Aja, Sasaima, Manangana, Puwan, Ni Nanye, Mu Pi, Darwin, Utarabe, Pibare. Satimala Nasashi and Nega, American Nanganjai Wunji, Jungari name, Manangai Wunji, Una Maulendo, New York Muma, Twiston, Suni Gajabare, Taham Manangama Leshi, County Pony, Pibim Jalego, Tinhas City, Lakanari, Pibare, Manangaha, ASEAN Senangama, Ladui Jaja, Piwa, Pawanare, Nanga, Pi Yeti, Nandagule, Triabare. This is a very symbolic and practical significance. American Pian Zuga, Manangan would teach you his son needed to see Nemavi. So much to neck and that harapi by. Yamananga boy yeti, very gay, Nanganjai Muadaha. A few the boss on Lu, you salu Yavam Nashin. I think US foreign policy towards Burma reflects Burma. American ye, Yamananga, Bo Tashi, Nanganjai Muadaha, Mamma, Bia, Leshi, Chini, Boma Moody Biro, Tin Hatta, Pibare. American ye, Nanganjai Muadaha, a twin Kubiani, the Lum, Mamma, Bia. Nanganjai Muarahale, doing Kubiangi Kalama, Shini, Zepidaja, Hanjan, Nirelu, Pionamare, Tajao, Napa Sassan, ye, Totame, Chini, Guti, Sound Nama, Pibare, Tandaman, ye, Lumuye, Siwaye, Luduce, Pu, Puezi, Sare, Neberuma, Bubon, Samuel, Jabu, Pibare, the Chinema, doing Kubiangi Lungans, and ye, the Zedri da ya, Peso Mood, Choguro, Kanda, Taz, Pibare, the Chanang and Rumalue, Mimaning, and Ness Sassanima, Longwa, Beautiful Sound Alem, Hodalo, Longwa, Sumin at the Bolem Hobau. Have met Josie Warner, Shine, Tazi Yame, Nitaya, a Pian San Sassandale, Pinanello, Donda Mibare, Diga Jare, Tida, Tenshare, Peso Murigu, Jo Dembido, Mabio Balo de Peso Murigu, the Biane Ganda Taraha, Nangan Dwin, a twin Gubion Ye, Hanjago, Tainbira, Peter Dwe, American Ye, Nangan Jaim Guarago, Tenhas Sira, Pibare, reflects the balance of transition within the country and therefore reflects our policy. Dane, ASEAN Dinia, American Piranzu, Blumia, Yibani Ravalishin. Well, that's really a fairly important, and this puts Myanmar in context. I know it's quite important for the Burmese Myanmar people to see the normalization and the transition here as the sole fact. Dinia Mamanangan, Sassan, Yube, Chijayama, Yamabidri, Nine, American, Puma, Sassan, Yiji, Surago, Lakan, Jarelo, Yonjibare. Tamara Obama Suyaga Shidong Asha Tidane Pianle Sasan Yima Chengkuin Sha Nide Muaraya Mimaneng and Sasan Yale Yiji Surago Mima Bidurigu Tizi Jamare. Shidong Asha Nangan repeated Vietnam, Cambodia, Lao, Malaysia, Sara Nanganugu, Tamara Obama Toyo Kevare, Nibong Azejo Dream, American Tamara Unine, Malaysia Nangangu, Bramazon Jin Toyo Kerawa. Natown Sana Kuni Novimbala Runga Tamara Obama Miman Bigu Yokebido. Tinin Novi Mamale, Norco, Yola, Wushibare, Taha Tegu, Noja, Tajore, Didago, American Ye, Musa, Nasaga, Sasan Yi, Pianle, Satin, Ladale, Pibare. ASEAN Ha, American Yes, Toda, a Gizon Kong, the Bab Pibare. American Ye, the Kurido, Yinimunamu, Miazon Shi, Niale Pibare. A Checha Nitaine, American Ritani, Cha, Duwala, De Didale Pibare. American Dagduri Male, ASEAN Didaga, Chanda Ui, the Nit Cha, Dula, Tuyabare. ASEAN Sedanga, Siway Hale, Kaba, Sanjay Mi, Toda Lanibiro, Louis, then Shire, ASEAN Ha, Lame, Senate Drema, Siway the Home To, Toda Lale, Melule, Kamayaware. Teacher to Jong, ASEAN Ha, American, to a Pubido, Yibare, Teda, Pila Yarawa. American Nine, ASEAN, Tuyemujo, Yungard Saint, Poman Luru, Changing Sasa, Pouncy Yeo, Diawin, Soya, Changing Sasa, Pouncy Yiba, Lo Shine, Pounjin, a Tiko, Pandini Bare, Diazune Ha. Asha Yazu Nilu Surata, Kaba Yazu Nilu, Pioma Pibale. Ashama, Shidong Ashaya, Kankanaga, Yiba the Lu, Shidong Ashama, Yamahale, Akaya Jawan. Myanmar has the potential to dock itself or to relate to this new dynamism. Nimanangaha, between Itayasui, Luye, take to Dalari, Indiana, Tuning and Jama, Dishinibare, Dajau, American, any Nanga Sasayima. Nimanangaha, between Nanga Yia, American Dream, Hazuha Jare, Lusuna Malasha. Yes, I mean, there's no question that Burma occupies an incredibly strategic context in the so called Indo Pacific Maritime Corridor. Obare, Yamaha, Indo Pacific Maritime Corridor, Indo Pacific Yijang Zenyan, the Shaman, Dishi, Mahabua, Jare, Suragaro, Megon Tosia, Mluwau,
Now Pama down Asha Shibama She Asha Shiniro, Memaya and Nitaga, Yijiware. Long as Senegu Pianji Mesuno, Meriganga, Assassin, Malobe, Nigerunga, Teone, India Nanganga, Memanang and Tedewumi, Bowing, Pata Kejarawa. Kuche Maro, Janomi, Bioim, Teone, Yama, India name Yama, Sasan Ibem Hodoba. Roba Nanganui, Japan, Korea, Sara Nangani, Satapin, Yamani Ne, Kabane, Chibido, Sasan Lara, Tuyaware, Yamaya, Mahabua, Jare, Nitaga, Dida, Dwin, ARG, Tayone, India, De Macabo, Shidong, Asha, Nangan, Duineo, Kabahata, one Loneva, the PB, Bounce, Nida, Pibani, Washington, Mashida, Eastward, Sandagani, Mamanang, Ye, Diga, Jare, Piba, Sasan, Nitago, Lila, Tudidana, Loneware, Tego, Seven Zabu, Kamare, Time, Singapore, India, EU Roba Tamagane, Japan Sare, Nanga Aloha, Yamanangane, Tidu Sassan, Nijara, good to Yawane. Dinyayi, Lumuye, Siwai, Sare, Neberuma, Pubam Sangyan, Nijaraba. Tajam, Yamaha, Tayone, India, Jaha, Maha, Pua, Chayone, Macaba. Ashane, Pacific, Dane, Pubido, Bouncy Ladru. Asiandra, Yibare, Tenwin, Nanga, Tananga, Pi Yadi, Namilu, Yusabare. New asset in the context of a more integrated ASEAN and Asia Pacific. မြန်မာပြည်သူအများစုဒီအောက်ခြေလူတန်းစားကတော့အာဆီယံလူပေါင်းအတိုင်းဝိုင်းဆိုတာကိုသိသိပုံမရကြပါဘူးလေဒီတော့မြန်မာတာဝန်ရှိပုဂ္ဂိုလ်တွေလူလူအခြေပြုအဖွဲ့အစည်းတွေနဲ့တွေ့တဲ့အခါမှာလူလူကိုအာဆီယံနဲ့ပတ်သက်ပြီးတော့အသိပညာပေးဖို့ဘယ်လိုများအကြံပေးချင်ပါလဲရှင် Well, I've been traveling throughout Southeast Asia over the last few weeks. I've been to Indonesia, Singapore, Malaysia. Bigger at the name, but they doing a shit on Asha Nanganu Pede, Indonesia, Singapore, Malaysia, Nanganuku, Geno Yakeware, Yamanda Nangane, Dilupinidam, Hobau. The Chanangan Male, Auchi, Ludu, Miazuga, ASEAN Surago, Matijawao. American Ridoro, Yamagale, ASEANGU, Matijawao. Paramani Negaro, Tanangalo, Mudai, Tune, a deep inya, Piawame. မြန်မာနိုင်ငံအနေနဲ့အာဆီယံနိုင်ငံတွေထဲမှာဒီမကပဲနိုင်ငံတကာမှာဝင်ဆောက်အောင်အရေးပါအရာရောက်အောင်အောင်မြင်အောင်လုပ်ဖို့ဆိုရင်ပြည်သူတွေကြားမှာအင်္ဂလိပ်စကားပြောကျွမ်းကျင်ဖို့စွမ်းရည်မြန်မာရေးလူမှုဘဝဖွံ့ဖြိုးရေးအခြေခံအဆောက်အဦးခိုင်မာရေးစတာတွေလုပ်ပေးဖို့လိုသလိုလူမှုစည်းဝါးကျန်းမာရေးစတဲ့စိန်ခေါ်မှုပြဿနာတွေကိုလည်းဖြေရှင်းနိုင်မှဖြစ်ပါမယ်ဥပမာအခုနယူးယောက်မှာမြန
ကုလသမဂ္ဂနဲ့အစည်းအဝေးမှာနိုင်ငံတော်ဝန်ယူဆောင်ရွက်နေတာမျိုးဖြစ်ပါတယ်။ဒါဟာအစိုးရကနေအာဆီယံအတိုင်းအဝိုင်းမှာတာဝန်ယူနေတဲ့သဘောလည်းဖြစ်ပါတယ်။မန္တန်ကြီးတုံးကူပြတဲ့နိုင်ငံရေးတည်ငြိမ်မှုစီးပွားရေးခိုင်မာမှုလူမှုအတိုင်းအဝိုင်းနဲ့ယဉ်ကျေးမှုစတာတွေအတွက်မြို့သားရေးအရာရောဒေသတွင်းအတွက်ပါထည့်သွင်းစဉ်းစားကြဖို့ဖြစ်ပါတယ်။အာဆီယံစီးပွားရေးအတိုင်းအဝန်ရိ
Burma or in any country for that matter. Tamra Obama ga a shi a sha thait di ni la gan go tayau phu Myanmar nai gan go noi mala tin ma la go si ba de. Lusimin ni ne de ge lo mya Tamra Obama ne mya twi kin ya ge me so lo shi yin tu Myanmar pi go ma la kin Myanmar yin ne patet lo ba ri mya thauk khan jan pe chin ma de shin. Well, if I ever had the chance, I guess I would say first of all that I would congratulate him on the initiative shown by his administration in opening up this relationship. Patama zo a ni ne American soya ye ti twi sat san ye mu ya pyan le sat san nai ga da go goun yu chang pyo lo ba de. Tamara Obama ga Myanmar atwin ku pyaung ye kala go akhwin kaung yu pi lo pyan le sat san ga da lo yu sa ba de. American sanit a ya lou lu ya la kan tat tha ra rui ja de ga ti twi sat san bu a sa pyo nai ga da go be chi ju ya ma ba. Duriya chak ga ro chano ye Myanmar pi khee sin atwe chong ya Myanmar pi du rui ma in a rui sait win za mu rui a pye shi ni da go twi ya ba de. Lu nge rui ha le pyin ba loka ne ti twi bu sait pyin pya ni da go twi ya ba de. Myanmar pi ma ga pyin ba loka ga ti twi sat san bu a yin a myet ga ma shi de law sha ba de. Swan saung ye ga le a kan tat twi shi ba de. အကောင်ဆုံးဖြစ်အောင်ဘလို့လုပ်ရမလဲဆိုတဲ့နီလန်းတွေရှာဖွေနေကြစေလို့ယူဆပါတယ်။ဒါကြောင့်သမ္မတအိုဘားမားအစိုးရအနေနဲ့မြန်မာလူငယ်တွေရဲ့လိုအပ်ချက်တွေကိုတစ်ဖက်တစ်လမ်းကထောက်ပံ့ကူညီပေးဖို့ထောက်ခံအကြံပြုချင်ပါတယ်။ Would from my vantage point be good not only for Burma and Myanmar but good for the United States. ကျေးဇူးအများကြီးပါရှင်။ Thank you very much. Pleasure to be here.ကဲကုတ်ကတော့မချင်းမုံရဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်လက်ရောက်လာပါပြီခင်ဗျာဟုတ်ပါတယ်ရှင်စနေနေ့တိုင်းထုတ်လွှင့်ပေးနေတဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ဖြစ်ပါတယ် American စကားပြောမှ၃နှုန်းနဲ့၃နှုန်းတွေကိုသိရပါမယ်ရှင် I usually get up really early in the morning to get to the office by 5 a.m. so we can shoot our television show
Let's go to the studio. Tell us what you're going to do today. What's the plan? What are you talking about today? Well, I'm reading two scripts for Doris. Okay. Jimon ga mna saji no bi do yong go mna 9 na yi ayaw twa ya de. Pi do TV show go yait de. Jimon ne studio go tu tu twa me le. We get up early because the early birds get the worms. Mna saji no de nga klei rue ga ti ga myan mya ya de le. Mna saji no de nga klei rue ga ti ga myan mya ya de le. Hello Doris. Here comes Miss Idiom. Auntie Doris is already well known, as you are, in Burma. And my TV program, I'm talking about behind the scenes. I have so much to learn from Auntie Doris. Look at her. Did Auntie Doris bring in her grandchild? Where's the granddaughter in? Shoot usually means shooting with a gun. But in TV production, it means filming. Shoot, film, go, roll. Shoot, roll, film, TV, temara, adepegara, video yaite. Film, loneda. Robert is our director, and he is my favorite. Sorry, Jamal. Jamal's filming. But he's my favorite. So, Kay, when are you going to be on television? When am I going to be on television? Yes. Robert, I don't know if you know this, but I've got a radio face. Do you know what a radio face is? I know what a radio face is, but you definitely do not have a radio face. I've got a radio face. You have a TV face. That's what she wants to hear. I stay behind the camera. I've got a radio face. I've got a face made for the radio. I have a radio face. I've got a face made for the radio. Jimon ga radio myanmar be shi de. Radio myanmar de be ga yau so da TV po ma ma la lo. Radio tambe pe lwin na Radio face ga atambe kaung da yom ma chaw ba bu Radio face I've got a face made for the radio yom ma chaw ba bu atambe kaung na Stand by 3 2 1 cue Today we are in the control room The anchor stays in front of the camera Dine Jimon do ga control room ma Jimon do ga camera ye anaw ma Camera shima ga anchor stay be ni da. TV crew, TV the madwe. TV crew, TV the madwe. Camera crew, camera the madwe. Camera crew, camera the madwe. This is for the anchors. I hit this for the anchors and then I say stand by. Cue. Go. George will be the umago now to call the la chicha ya uma. Stand by, hold on, hold up, wait, stop, stand by. Stand by, take camera, take. Take two, camera two, camera two, apyagwa ku piyame po na bro. Now mo, ara bi ga amyotami ti yao teo yai mula, ara so take three po no, amyotami ya camera three. Take in TV means go, shoot, film, video yaite, take, video yaite. I tell the anchors to stand by. Kanale, samba. Kanale, stand by. Hold on. Samba, hold up. Samba, wait. Okay, that's a wrap. Okay, we're finished. Bibi, dababe, that's a wrap. Bibi, dababe. Remember, no job is ever too small or too big for you to handle. You want to be able to help make the production grand. Nothing is too small or too big for you to handle. Be lo miso, te machibu, te le te matebu. Arago, dri taba, mami taba. Gaon lo po be, lo ba de. She is just doing sweet talk. American idiom. In TV, teamwork is everything. You're only as good as your team. Teamwork is everything. TV ma so yin, bu bang sang yue mu ga ye ji de. Apwe ga gao yin, jay mong ga le gao ma. Lu dain gao yin, de pwe long gao ma le. You're only as good as your team. We'll be right back.
Okay, ကောင်းလွင်ဦးရေအခုကတော့ဒီအနုပညာရှင်တွေနဲ့ Hollywood ကထင်ရှားကြော်ကြားသူတွေရဲ့အကြောင်းစီစဉ်နေလှည့်ပေးဖို့အချိန်ရောက်ပါပြီရှင်။ကောင်းပါပြီခင်ဗျာ။ဒီတစ်ပတ်မှာတော့မအေးတန်တကျော်ကတက်တဲ့အောင်တင်းလောအစီအစဉ်မှာတင်ပြပေးထားပါတယ်။ဗြိတိန်နိုင်ငံကတော်ဝင်မင်းသား William နဲ့ကျင်းရတော့ Kate တို့ရဲ့ဒုတိယမြောက်ရင်သွေးလေး2015 April မှာဖွားမြင်မယ်လို့မင်းသား William ရဲ့ရုံးကသတင်းထုတ်ပြန်သွားပါတယ်။ဒီဖွားမြင်လာမဲ့ကလေးဟာဗြိတိရှ်အထင်းမွေအရာအရာကိုစက်ခံမဲ့သူတွေထဲစတုထမြောက်ဖြစ်မှာပါ။သူရှိမှာက Prince William တို့ရဲ့သားတော်အကြီးပြီးခဲ့တဲ့ဇူလိုင်လမှာမွေးဖွားခဲ့တဲ့ Prince George ကနံပါတ်3နေရာမှာရှိပါတယ်။မိခင်လောင်ကိတ်ကတော့ကိုဝင်ဆောင်စားမှာဖြစ်လေရှိတဲ့နာမကျန်းဝေဒနာကိုပြင်းပြင်းထန်ထန်ခံစားနေရတယ်။အခုတော့လည်းအစာပိုင်းထက်ဆိုင်ရင်တက်တာလာပါတယ်လို့ Kensington နန်းတော်ကထုတ်ပြန်တဲ့ကြေညာချက်မှာပြောထားပါတယ်။နေမကောင်းလို့တော်ဝင်ဝတ္တရားအရသွားရမယ့်နေရာတွေကိုတော့မသွားနိုင်ဘဲနဲ့ဖြတ်ပြေးခဲ့ရတာပါ။ဒါမဲ့လည်းအော်တိုဘားလ22ရက်နေ့အင်္ဂါနေ့ကတော့ကိမ်းဘရစ်မြို့သားကတော့ကိတ်ဟာလန်ဒန်ရဲ့ကန်စင်တန်ကြီးရတဲ့ရပ်ကွက်မှာရှိတဲ့သဘာဝတမိုင်းပြတဲ့ကိုတွားရောက်ခဲ့ပြီးတော့သဘာဝတော်ရိုင်းဒရိတ်ဆန်ဓာတ်ပုံပြိုင်ပွဲကိုတွားပြီးတော့အဆုချီးမြင်ခဲ့တာပါ။ဒါဟာသူကိုဝင်ရှိတယ်လို့ကြေညာပြီးခဲ့တဲ့ကအများပြည်သူရှေးမှောက်ပထမဦးဆုံးချိန်ထွက်လာခဲ့တာဖြစ်ပါတယ်။တန်ဇန်နီးယားနိုင်ငံဆရန်ဂန်တီဘေးမဲ့တော်ကချင်းသင်းမတုပ်ရဲ့ဓာတ်ပုံကို The Last Great Picture နောက်ဆုံးဓာတ်ပုံကောင်းတစ်ပုံဆိုတဲ့ခေါင်းစဉ်နဲ့ပြိုင်ပွဲဝင်တဲ့ American ဓာတ်ပုံဆရာ Michael Nicholas က2014ခုနှစ်သဘာဝတော်ရိုင်းဒရိတ်ဆန်ဓာတ်ပုံဆရာဆုရရှိသွားခဲ့ပါတယ်။ကလေးဓာတ်ပုံဆရာပြိုင်ပွဲမှာတော့ရှစ်နှစ်အရွယ် Carlos Perez Navarro ကStinger in the sand နေရောင်အောက်ကအစိတ်ဆူးဆိုတဲ့ခေါင်းစဉ်နဲ့အဝါရောင်ကင်မီကောက်ပုံနဲ့ဆူရသွားခဲ့ပါတယ်ရှင် Irish State Guitar အဖွဲ့ YouTube ရဲ့ပင်တိုင်းအဆိုရှင်ပုံတို့အမြဲတမ်းမျက်မှန်တက်ထားတာဘာကြောင့်လဲလို့တွေးမိကြပါလားရှင်သူ့မှာမျက်စိတိမ်ရှိလို့ပါတဲ့သူမျက်စိဒီလိုဖြစ်နေတာနှစ်20လောက်ရှိပြီလို့ဘိုနိုကဗြိတိရှ်ရုပ်သံတင်ဆက်သူ Graham Norton ကိုပြောသွားတာပါပြခဲ့တဲ့နှစ်20ကာလမှာရှိခဲ့တဲ့ကျွန်တော်ရဲ့ဝေနာကြောင့်အားလုံးကိုဒီနေရာကနေရှင်းပြလိုက်ရင်ကောင်းမယ်လို့ထင်ပါတယ်။ဒီဝေနာအတွက်ဆေးတော်တေချာကုနေပါတယ်အဆင်ပြေမှာပါလို့အော်တိုဝါလာ18ရက်နေ့တောက်ကြညာက BBC ရုပ်သံမှာထုတ်လွှင့်တဲ့ The Graham Norton Show မှာဘိုနိုကပြောသွားခဲ့ပါတယ်။ကဲခင်ဗျားတို့သိသွားပြီဆိုတော့ခင်ဗျားတို့စိတ်ထဲမှာဘိုနိုတော့တနာပါတယ်မျက်စိကောင်းကောင်းဝင်မြင်ရှာလို့ဆွဲသွားပြီပေါ့လို့နောက်သွားတယ်ဆိုပြီးတော့The Telegraph သတင်းစာနဲ့ London ကသတင်းစာတွေရဲ့ internet စာမျက်နှာတွေမှာဖော်ပြပါတယ်။သူခံစားနေရတဲ့မျက်စိတိမ်ယောဂါကအစိမ့်မကူပဲကြာရင်မျက်စိပါကွယ်သွားတတ်တာမျိုးရှိပါတယ်။အသက်54နှစ်အရွယ်ဘိုနိုဟာနေရောင်အောက်မဟုတ်ဘဲနဲ့အဆောက်အုံထဲမှာတော့မှမျက်မှန်မချွတ်တမ်းတက်ထားလေးရှိတာမလို့နေကမျက်မှန်ကသူ့ရဲ့သင်္ကေတပါလို့ပြောရတာပါ။အရင်ကတော့ဒါဘာကြောင့်လဲမင်းသူ့ရဲ့မျက်လုံးကအလင်းရောင်တန်မခံနိုင်လို့ပါလို့ဖြေလေးရှိပါတယ်။2005ခုနှစ် Rolling Stone Magazine နဲ့ interview မှာတော့ကျွန်တော်ကိုတယောက်ယောက်ကဓာတ်ပုံရရင်ကင်မရာအလင်းရောင်ကြောင့်မျက်စိကျိန်းသွားတတ်တာတစ်နေ့လုံးပါပဲမျက်စိပါရောင်လာတတ်ပါတယ်မျက်စိလည်းခဏခဏနာတယ်လို့ဘိုနိုကဖြေခဲ့မှုပါတယ်ရှင် American သမ္မတ Glory နဲ့ Hollywood နာမည်ကျော်တွေကိုအင်ဂျင်ဒီဇိုင်းထုတ်ပေးတဲ့နာမည်ကျော် Fashion Designer ကြီးတူအော်တိုဘာလ20ရက်နေ့တနင်္လာနေ့ကပဲအသက်82နှစ်နဲ့ကွယ်လွန်သွားခဲ့ပါတယ်ဒါမဲ့ American ပြည်သူ့မှာမွေးဖွားခဲ့တဲ့ Oscar De La Renta ဟာစပိန်နိုင်ငံမှာအနုပညာဘာသာရပ်ကိုလေ့လာသင်ကြားခဲ့ပြီးတော့1960ပြည့်လွန်ကာလမှာတော့ဖက်ရှင်ကြောင့်နာမည်အရန်ကြီးတဲ့ American သမ္မတ Girl Jacqueline Kennedy ရဲ့ဝတ်ဆုံတွေကိုဖန်တီးပေးခဲ့တာမလို့နာမည်ကျော်ခဲ့ပါတယ်။သူကပန်းမွေပန်းကက်တွေနဲ့မိမဆန်ဆန်တင်းငိန်ကြော့ရှင်းတဲ့ဒီဇိုင်းတွေကိုလုံးပေါ်ဝတ်ဆုံတွေကိုဖန်တီးတဲ့သူဖြစ်နေဖက်ရှင်လောကမှာထင်ရှားတာပါ။အခုနောက်ဆုံးဆိုရင်တော့ Oscar De La Renta ကတလောကပဲမင်းသား George Clooney နဲ့လက်ထပ်သွားတဲ့လူခွင့်ရေးရှင်နေ Emma Alamudin အတွက်မင်္ဂလာဝတ်ဆုံးကိုဖန်တီးပေးခဲ့ပါတယ်ရှင်။အော်တိုဘလာ25ရက်စနေနေ့ VOE TV Magazine Season ကတော့ဒီလောက်ပါပဲခင်ဗျာ။ VOE TV Season တွေကိုနေ့တိုင်းမနေ့9နာရီတိုင်းမှာအစီအစဉ်သစ်ကိုတင်ဆက်ပေးနေပါတယ်။နောက်တနေ့မနေ့အစီအစဉ်သစ်မပြောင်းခင်အထိကိုလည်းအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။ VOE TV Magazine Season ကိုကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ခါအစီအစဉ်မှာပြန်ဆုံပါအောင်ပဲရှင်။